print ထုံနီ file file ကနေကျွန်တော်တို့က brain ကိုတော့မယ် brain ကနေပြီးတော့ဒီကိုထုံမဲ့ဇက်ကိုရွေးမယ်ကိုထုံမဲ့ဇက်ကဒီ805ဆိုရင်805ပေါ့နော်805ကျွန်တော်က copy 2ကိုရွေးပြီးတော့မယ်ဆိုတော့ copy 2နဲ့ထုံးမှာဆိုတော့ Epson 805 3 copy 2ကိုရွေးမယ်ရွေးပြီးတော့ print setting ကိုဝင်မယ် print setting ကိုဝင်ပြီးရင်တော့ဒီနေရာမှာကိုထုံမဲ့စာရွက် site ကိုရွေးပေးရမယ်ကျွန်တော်ကတော့ post ကိုထုံးမှာဖြစ်တဲ့အတွက် post photo paper နဲ့မွေးနေ့ဖိတ်စာကဲထုံးမှာဖြစ်တဲ့အတွက် post ကိုဝင်မယ်ဝင်ပြီးရင်ဒီမှာအလျားလိုက် down လိုက်ဒါကတော့ down လိုက်ပေါ့နော်ဒီဘက်ကဟာကြတော့အလျားလိုက်ကိုထုံမဲ့စက်ခုကအလျားလိုက်ဆိုရင်အလျားလိုက် borderless ဆိုတာအနာကိုအပြည့်ယူမယ်ဆိုတာပြောတာဖြစ်ပါတယ် borderless ကိုဖြုတ်လိုက်လို့ရှိရင်အနာသားလေးတွေအဖြူလေးတွေပါလာမယ်တကယ်လို့ကျွန်တော်တို့ကဒီ borderless မှာအမှန်ရှိဖြစ်လိုက်အမှန်ရှိလုပ်ပေးလိုက်မယ်ဆိုရင်အနာသားလေးတွေကမပါဘဲနဲ့ quality ဖြစ်တော့မှာပေါ့နော်ပြီးရင် color နဲ့ထုံးမယ်ဆိုရင် color နဲ့မထုံးဆိုရင်တော့ grayscale အဖြူမဲ့ထုံးမယ်ဆိုရင် grayscale အဲ့မှာဓာတ်ပုံဖြစ်တဲ့အတွက်ဓာတ်ပုံဆိုရင်တော့ Epson Mac ကိုရွေးပြီးတော့ထုတ်ပေးရမှာဖြစ်ပါတယ်ပြီးရင်တော့ color နဲ့ထုံးမှာဖြစ်တဲ့အတွက် color ကိုရွေးမယ်ရွေးပြီးရင်ကျွန်တော်တို့ကဒီအောက်မှာဒီ print ဆိုတာရှိပါတယ်print ပေါ့နော်ဒီဘက်မှာsetting နဲ့ချိန်ပြီးသွားရဆိုရင်တော့ okay ပြီးပြီဆိုရင်ဒီအနေထားကိုဓာတ်ပုံရဲ့အနေထားကိုကြည့်ပေးရမယ်ဒီလိုမျိုးဖြစ်ပြီလားဒီမျိုးဖြစ်ပြီမဖြစ်သေးဘူးဆိုရင်ဒီလိုမျိုးတကယ်လို့ကိုကdown လိုက်ဖြစ်နေတယ်ဒီလိုမျိုးဖြစ်နေတယ်ဆိုရင်ဒါဆိုရင်မှားတာပေါ့နော်အဲ့ဆိုရင်ကျွန်တော်တို့က post နဲ့အပြည့်ဖြစ်ဖို့အတွက်ဒီ landscape ကိုရွေးပေးရမယ် landscape ရွေးပေးပြီးတော့ဆိုရင်ဒီဘက်မှာဓာတ်ပုံကိုကြည့်လိုက်တဲ့အခါမှာကျွန်တော်တို့အတိဖြစ်နေမှာဖြစ်ပါတယ်ဒီလိုမျိုး quality ဖြစ်နေရမယ်ပြီးရင်အပေါ်မှာလည်းစစ်ဖို့ဆိုရင်စစ်ဖို့ပေါ့နော်6လေးထုံးမှဖြစ်တဲ့အတွက်စစ်ဖို့လို့ပေါ်နေရမယ်အဲ့လိုမျိုးပေါ်မှတာလည်းကျွန်တော်တို့ကဒီ brain ကိုနှိပ်လို့ရမှာဖြစ်ပါတယ် brain ကိုနှိပ်လိုက်တာနဲ့ဒီမှာတခါတည်းတန်းထွက်လာမှာဖြစ်ပါတယ်အဲ့မှာတခုကအရေးအတွဲပေါ်မူတည်ပြီးတော့ကျွန်တော်ကဒီမှာ3ရက်ထုံးမယ်ပေါ့နော်3ရက်ထုံးမယ်ဆိုရင်ဒီ copy ဆိုတဲ့နေရာမှာ3ဆိုပြီးတော့ရိုက်ထည့်ပေးရမှာဖြစ်ပါတယ်3ပေါ့နော်3ပြီးရင်တော့ကျွန်တော်တို့ကအမှန်အထက်ကိုနှိပ်ရမှာဖြစ်ပါတယ်အထက်ကိုနှိပ်ပြီးမှ keyboard ပေါ်က control ရယ် p ရယ်ကိုနှိပ်ပေးရမှာဖြစ်ပါတယ်ဒီ control ရယ် p ရယ်ဒီ p ကိုနှိပ်ပေးရမှာဖြစ်ပါတယ် control p ကိုနှိပ်လိုက်တာနဲ့ဒီလိုမျိုးသူက setting အတည်ဖြစ်တော့မှာဖြစ်ပါတယ် copy 3ပြီးရင် print ပေါ့နော် print ကဲဒါဆိုရင်တော့ကျွန်တော်တို့က print ထုတ်လိုက်ပြီပေါ့နော် print ထုတ်လိုက်ပြီဆိုရင်ဒီ computer နဲ့ print ထုတ်လိုက်တဲ့အတွက်ကျွန်တော်တို့ကဒီ printer ကိုရောက်တော့မှာပေါ့နော်ကျွန်တော်ထုံမဲ့ printer ကြတော့ဒီမှာဆိုရင်ဒါ Epson ပေါ့နော် Epson printer နဲ့ထုံးမှာဖြစ်ပါတယ် Epson printer ဒါဆိုရင်တော့အခုနကကျွန်တော်တို့ရိုက်လိုက်တဲ့ကျွန်တော်တို့ထုတ်လိုက်တဲ့ printer ပေါ့နော်ဒါ printer ဆိုရင်ဆေးရိုက်နေပြီဖြစ်ပါတယ်အခုဆိုရင်ဒီမှာပေါ့နော်ဒါဆိုရင်ထွက်လာတာတော့ဒီကနေပြီးတော့ထွက်လာမှာဖြစ်ပါတယ်နောက်ဒီမှာဆိုရင်ဖြည်းဖြည်းချင်းသူထွက်လာမှာဖြစ်ပါတယ်ဒါတော့ကွန်ပျူတာကနေပြီးတော့805 printer နဲ့မွေးနေ့ဖိတ်စာကဲထုံနည်းပဲဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ဒါဆိုရင်ရတော့ပြီပေါ့နော်ဒါဆိုရင်အရေးအတွက်နောက်တစ်ရက်ထွက်လာလိမ့်မယ်နော်ကဲဒါဆိုရင်တော့ဒီ print ထုံနည်းကိုအလုံးနားလည်မယ်လို့ထင်ပါတယ်အလုံးပဲကျေးဇူးတင်ပါတယ်